မင်္ဂလာပါခင်ဗျာကျွန်တော်ဒူရပါကျွန်တော်ဒီနေ့မှာတော့ဒီ hacking လုပ်မဲ့လူတွေပေါ့နော် hacking ကိုစလေ့လာမယ် cyber security เนาะ cyber security ဘာမှဒီ offensive security ethical hacking ကိုစလေ့လာမဲ့သူတွေဟိုလွယ်လွယ်နဲ့ဘယ်ဟာဘယ်အပိုင်းမျိုးလေ့လာသင်လဲပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်နည်းနည်းမျှဝေခြင်းဒါကတော့ကျွန်တော်ရဲ့ဟိုဘာလို့ပြောမလဲ personal အမြင်ပေါ့နော်ကျွန်တော်တကူတဲ့ကျွန်တော်မြင်တဲ့ဒီအချက်လက်တစ်ခုပေါ်မှာအခြေခံပြီးကျွန်တော်ပြောတာတော့မဟုတ်ဘူးဒါကျွန်တော်ရဲ့ feeling ပေါ့နော်အခုလက်ရှိဒီ2023မှာဆိုရင်ကျွန်တော်စစေချင်တာစမယ်ဆိုရင်ပေါ့နော်ဒီ API hacking ကနေစစေချင်တယ်။ဘာကြောင့်လဲဆိုတော့ဒီအခုလက်ရှိကျွန်တော်တို့အခုအသုံးနေတဲ့ဒီ mobile application တွေအားလုံးကဒီများသောအားဖြင့် communication ဒီ technology ကဒီ API ကိုပေါ်ပေါ်မှာအခြေခံထားတယ်ပေါ့နော်။ဆိုတော့ဒီ API call တွေနဲ့အကုန်အလုပ်လုပ်တာ app တွေအချင်းချင်းပေါ့နော်။ဆိုတော့ဒီ API ကိုလေ့လာလိုက်ပြီး API hacking ကိုလေ့လာလိုက်ပြီးဆိုကိုဆန်းလို့ရတာတွေအများကြီးရှိတယ်เนาะရှိသမျှ mobile app နီးနီးရောကိုလိုက်ဆန်းလို့ရပြီเนาะဥမာကိုတယောက်ယောက်ဥမာကိုတယောက်ယောက်ဆန်းပြခြင်းနဲ့ဒီမိုပြခြင်းနဲ့ဒါလွဲတယ်နောက် mobile app တွေကအခုလက်ရှိအချိန်တွေမှာ security အရန်ပေါက်တယ် API တွေကလည်းအရန်အောင်ပေါက်တယ်နောက် low hanging fruit လည်းအရန်များတယ်ဆို low hanging fruit များတဲ့အတွက်ကိုကစားလေလာမယ်ဘီဂန်နာ frustration မဖြစ်တော့ဥမာကိုကသွားပြီးတော့ဥမာကိုက ethical hacking log တွေဒီနေ့ပဲစဝင်နေ offensive security ဒီနေ့ပဲစလဲလာတယ်ချက်ချင်း exploit ဟို binary exploit တွေပါတွေလုပ်မယ်ဆိုလို့ရှိရင်အာဟိုဟာဖြစ်မယ်ပေါ့နော်ကိုအတွက်အရန်ခက်ခဲလိမ့်မယ်ကိုအတွက်ဟိုဘယ်လိုပြောမလဲစတာနဲ့ဟိုအရန်ခက်ခဲတဲ့အပိုင်းတွေကိုသွားကင်လို့ဖြစ်ပြီးတော့ပြန်ပြီးတော့ frustration တွေဖြစ်တာစိတ်တက်ကြတာတွေပါဖြစ်လာနိုင်တယ်နော်ဆိုတော့အဲ့ဒါကြောင့်ဥက API hacking ကနေစပါ API hacking ကအရန်လွယ်တယ် resource တွေအများကြီးရှိတယ်နော် tutorial တွေအများကြီးရှိတယ်စာအုပ်တွေရှိတယ်နော်ဆိုတော့ဟိုစမဲ့လူတွေ API hacking ကနေစပါလို့ဒါကျွန်တော်ရဲ့ personal အမြင်ပေါ့နော်အားလုံးကျေးဇူးတင်ပါတယ်